မင်္ဂလာပါရှင်ကျွန်မနာမည်ချူမေပိုင်ပါဒီကနေ့ဗီဒီယိုမှာတော့ခလေးအတွတ်ထောက်ပတ်မှုပေးခြင်းအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ခလေးထောက်ပတ်မှုဆိုတာကတော့ခလေးတယောက်သူ့မဟုတ်တယောက်ထပ်ပိုတဲ့ခလေးတွေအတွတ်မိဘတယောက်ကတခြားမိဘတယောက်ကိုပေးတဲ့ငွေကြေးပဲဖြစ်ပါတယ်ဒီငွေကြေးကတော့ခလေးတွေရဲ့အခြေခံလိုအပ်ချက်တွေဖြစ်တဲ့စားစရာအိမ်လားကဆေးဝါးပညာရေးအတွတ်အသုံးပြုဖို့ဖြစ်ပါတယ် ကလေးထောက်ပန့်ကြီးဟာမိဘနှစ်ယောက်အတူတူမနေတဲ့အခါသူတို့နှစ်ယောက်အတူတူရှိခဲ့တဲ့ကလေးအတွက်ပဲဖြစ်ပါတယ်။မြ ADOW အဖြစ်ဒီထောက်ပန့်ကြီးဟာအသက်17နှစ်အောက်ကလေးတွေအတွက်ဖြစ်ပါတယ်။ဒီထောက်ပန့်ကြီးဟာအသက်18 19အွယ်အထက်တန်းចောင်းသားចောင်းသူကလေးတွေအတွက်လည်းပါရတတ်ပါတယ်။သူမဟုတ်ကိုလဲအင်ကာឈွင့်ဝင်မှုရှိတဲ့အသက်18 19ထက်ကြီးတဲ့ မိဘအပေါ်မိခိုးနေရစေခလေးတွေအတွက်လဲပါရတတ်ပါတယ်တခါတလေမှာခလေးထောက်ပံ့ခြင်းငွေဟာတကကတူတက်နေတဲ့ခလေးတွေအတွက်လဲပေးရတတ်ပါတယ်တင့်မှာမိခိုးခလေးရှိပြီးအောက်ပါအချက်တွေနဲ့ kait ညီနေပါကခလေးထောက်ပံ့ခြင်းငွေတောင်းလို့ရပါတယ်တင်နဲ့တင့်ခလေးရဲတခြားမိဘက qualification ထားပြီးသားဆိုရင်တင်ကဘယ်တော့မှအင်တောင်မပြုတ်ဘူးခဲ့ရင်တင်နဲ့တခြားမိဘကအတူတူမနေပဲ တချို့မိဘကတင်နေသူနဲ့အတူရှိခဲ့တဲ့ကလေးအတော့ထောက်ပံ့ခြင်းဝင်မပေးရင်တို့ပဲဖြစ်ပါတယ်ကလေးထောက်ပံ့ခြင်းကကလေးရဲ့သွေးသားတော်ဆက်သူမိဘကပဲပေးရတာဖြစ်ပါတယ်တင်ကအင်းတော်တယ်ဖြစ်ပြီးတင့်ကလေးကတခြားသူနဲ့ရခဲ့တာဆိုရင်အဲ့ဒီကလေး ਨੇ သွေးသားတော်ဆက်သူမိဘကထောက်ပံ့ခြင်းဝင်ပေးရမှာဖြစ်ပြီးတင့်လက်ရှိလက်ထပ်ထားတူကပေးရမှာမဟုတ်ပါဘူးအိုင်ဝါပီနေမှာ ကလေးထောက်ပံ့ခြင်းငွေတောင်းခြင်းရဲ့ Child Support Recovery Unit ကသင်ကိုကူညီပေးနိုင်ပါတယ်။သူတို့ကသင်ဖောင်တင်တာကဤတဆင့်ငွေဘလောက်ပေးသင့်တဲ့လဲ ਨੇ မိဘနှစ်ယောက်ကြားဘယ်လုံငွေလဲသင့်တဲ့လဲဆိုတာကိုတွက်ချက်ပေးပါလိမ့်မယ်။သူတို့ကမိဘသွေးသားတော်စပ်မှုမှန်မှန်မှန်လဲစစ်ဆေးပေးနိုင်ပြီးပြောက်နေတဲ့မိဘကိုရှာပေးတာ။တူမဟုတ် ပြက်ကွက်တင်းမိဘကိုခလေးထောက်ပံ့ကြီးငွေပေးဖို့တိုက်တွန်းလာတော့လှုပ်ပေးနိုင်ပါတယ်။ဖောင်တင်ဖို့အတွက် www.childsupport.ie.gov ကိုသွားပါ။ Iowa Department of Human Service ကိုလဲသွားနိုင်ပါတယ်။သူတို့ကတင့်ကိုလိုအပ်တဲ့ဖောင်တွေပေးပြီးအဲ့ဒီဖောင်တွေကိုအဲ့ဒီယူငကိုပြန်တင်နိုင်ပါတယ်။သူတို့ကတင့်ကိုအောက်ပါအချက်လက်တွေမေးနိုင်ပါတယ်။တင့်အကြောင်း ကလေးတွေအကျောင်းတခြားမိဘအကျောင်းမိဘတယောက်ချင်းစီ ਨੇ ကလေးတွေဘလောက်အတူတူအချိန်ရှိသလဲမိဘတယောက်ချင်းစီကဝင်ငွေဘလောက်ရှိသလဲမိဘတယောက်ချင်းစီကအခွန်ငွေနဲ့တခြားသောငွေကြေးကုန်ကျမှုဘလောက်ရှိသလဲတို့ပဲဖြစ်ပါတယ်တခြားမိဘကိုလည်းအဲ့ဒီအချက်လက်တွေမိပါလိမ့်မယ်ကလေးထောက်ပံ့ခြင်းငွေကမိသားစုတစုချင်းစီကိုလိုက်ပြီး꽌ချပါလိမ့်မယ် charge support recovery unit ဒုမဟုတ်တရားရုံးကနေခလေးထောက်ပန့်ကြီးငွေဘလောက်ပေးရမလဲဆိုတာကိုစုံဖြတ်ပေးပါလိမ့်မယ်သူတို့ကမိဘတယောက်ချင်းစီကပဆန်ဝင်ငွေဘလောက်ရှိတလဲနဲ့ခလေးကိုပြည့်စုပြောင်းရာမှာတာဝန်ယူမှုဘလောက်ရှိတလဲဆိုတာကိုစုံဖြတ်ပါလိမ့်မယ်မိဘကဝင်ငွေများလေလေခလေးထောက်ပန့်ကြီးငွေပို့ပေးရလေလေဖြစ်ပါတယ်ခလေးထောက်ပန့်ကြီးငွေက clock of court ဒုမဟုတ် child support recovery unit ကိုပေးရမှာဖြစ်ပြီးမိဘတယောက်ချင်းစီကနေတခြားတယောက်ကိုဓာတ်ရိုက်မပေးတင်ပါဘူး child support recovery unit ကနေပတ်စံပေးပြီးကြောင်းစီစစ်ပါလေမယ် Iowa ပြည်နယ်မှာတော့အဲ့ဒီပတ်စံကိုလက်ခံနေမိဘရဲ့ Relia Card အแท้ကိုထည့်ပေးมาပဲဖြစ်ပါတယ် Relia Card စူတာကတော့ Duplicate တစ်ခုပဲဖြစ်ပါတယ် Chiseport recovery unit ကပေးတဲ့ ngwe တွေကိုပေးပြီး၃ရက်မြောက်မှာကတ်ထည့်ထည့်ပေးပါလိမ့်မယ်။ပြီးရင်တော့အဲ့ဒီ relia cut ကိုတခြားဘဏ်ကတ်တွေလိုပဲသုံးလို့ရပါတယ်။တင်မမီခွင့်ရှိရင်တို့မဟုတ်ထောက်ပံ့ခြင်း ngwe မရသေးရင်တော့ Chiseport recovery unit ကိုဖုန်းနံပါတ်0777229663တို့မဟုတ်ဒီဗီဒီယိုအောက်မှာပါတဲ့ သူရဲ့ website လိတ်စာကနေတဆင့်ဆက်သွင်းနိုင်ပါတယ်။အကယ်၍မိဘတယောက်ကထောက်ပံ့ခြင်းငွေပေးဖို့ညှင်းဆိုရင်တော့ try support recovery unit ကိုဆက်သွဲပါ။သူတို့ကဒီမိဘကိုအတင်းပေးခိုင်းလို့ရပါတယ်။များသောအားဖြင့်တော့သူတို့ရဲ့လာစာတွေကနေထောက်ပံ့ခြင်းငွေကိုချက်ချင်းဖြတ်ယူတာပဲဖြစ်ပါတယ်။ခလေးထောက်ပံ့ခြင်းငွေအကောင်လုံးကိုခလေးအတွက်ပဲသုံးလို့ရမှာဖြစ်ပါတယ်။ပိုနေရင်တော့ရှိလာမယ့်အတုံးစိတ်တွေအတွက်တင်ထားတင်ပါတယ်။ ဒီငွေတွေကိုခလေးအွတ်တ้ายရအထောက်အကူမဖြစ်ယင်မိဘအွတ်သုံးလို့မရပါဘူးဒီငွေကိုအိမ်လာကအွတ်သုံးလို့ရပြီမိဘရဲ့အဝိအစားစားစရာဒို့မဟုတ်ခလေးမပါရဲအားလည်းရခྱི་တွေအွတ်သုံးလို့မရပါဘူးဒီကနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျမတို့ရဲ့ဗီဒီယိုလေးကအသင့်အထောက်အကူဖြစ်မယ်လို့မျှော်လင့်ပါတယ်အထောက်အကူဖြစ်ရင်တင့်ငွေချင်းမေးဆွေပောင်းတင့်တွေနဲ့လည်းပြန်လဲဝေးမျှပေးနိုင်ပါတယ် ကျုပ်အများကြီးတင်ပါတယ်